ကျေးဇူးများအားလုံးမင်္ဂလာပါလို့တော့ခွန်ဆက်တာပါတယ်ရှင်ဒီနေ့မှာတော့ဆီယမအယိုးကြီးပေါင်းရောက်ရတဲ့မှာတခုပါဝင်ဖြစ်တဲ့ခြေပနောက်အတက်ထွက်ခြင်းနဲ့ပတ်သက်ပြီးတော့ဘယ်လိုလူမျိုးတွေမှာခြေပနောက်အတက်ထွက်ခြင်းဖြစ်တတ်တယ်လဲခြေပနောက်တက်ထွက်တဲ့အခါဘယ်လိုလက္ခဏာတွေခံစားတတ်တယ်လဲဆိုတာနဲ့ခြေပနောက်တက်ထွက်ခြင်းကြောင့်ဖြစ်တဲ့ဝေဒနာတွေကိုသက်သာပြောက်ကင်းစေနိုင်တဲ့အိမ်တွင်းနည်းလမ်းတွေကိုမျှဝေပြီးတော့မှာဖြစ်ပါတယ်ရှင်ဆီယမကတော့တော်ဝဲမမပါတိုင်းစီပညာရှင်တစ်ယောက်ဖြစ်ပါတယ်ရှင်စီကျူသွေးကျူတကိတမှုပြုံးမှာဟန်တာအေးစီပါစိတ်ချမ်းစွာတောက်ချီပါဟန်တာအေးစီကောင်းကလပ်ပါဟန်တာအေးစီတိုင်းအမှတ်82 38လမ်းကြောက်တရားမြို့နယ်ရန်ကုန်မြို့ဆက်သွယ်ရန်ဖုန်းနံပါတ်3993333311ဆက်သွယ်ဝယ်ယူနိုင်ပါတယ်ရှင်ပထမဆုံးအနေနဲ့ဆီယမဘယ်လိုလူမျိုးတွေမှာခြေပနောက်အတက်ထွက်ခြင်းဖြစ်ရတယ်လဲဆိုတာကိုပြောပြပေးခြင်းပါတယ်ခြေပနောက်တက်ထွက်တယ်ဆိုတာမတ်တက်ကြကြရက်ပြီးအလုံးလုံးရတဲ့သူတွေမှာအဖြစ်များတယ်ဆိုပေမဲ့လမ်းကြကြရှောက်ရတဲ့သူနှိစီလာများခြေပနောက်ပြားကိုသုံးပြီးအလုံးလုံးရတဲ့သူကိုယ်လေးချိန်များတဲ့သူထိခိုက်တဏ္ဍာဖြစ်တာဘူးတဲ့သူနဲ့တက်ကြီးရွယ်ဦးတွေမှာအဖြစ်များတာကိုတွေ့ရပါတယ်ဒီလိုခြေပနောက်မှာအတက်ထွက်တဲ့အခါဘလို့လက္ခဏာတွေခံစားရတယ်လဲဆိုတော့မနက်အရာထတာခြင်းမှာလမ်းမလျှောက်နိုင်အောင်ခြေပနောက်ကနာကျင်နေတာတပြေးပြေးလမ်းလျှောက်ရင်လည်းတက်တာလာတာကြာကြာထိုင်ပြီးပြန်အထမှနာတာကြာကြာလမ်းလျှောက်ပြီးနားလာတာခြေပနောက်မှတစ်စင်ခြေပနောက်အရွတ်ကြောနဲ့ခြေစလုံးတစ်ချောက်နာကျင်တင်းကျပ်လာတာစတဲ့ဝေဒနာတွေကိုခံစားမှဖြစ်ပြီးတော့ဒီတက်ပိုဆိုးလာပြီဆိုရင်တော့ခြေပနောက်တစ်ဝိုက်ရောင်ရမ်းလာတာနီမြန်းလာတာနာကျင်ကြိုက်ခဲလာတာဒီလိုလက္ခဏာတွေကိုတွေ့ရမှာဖြစ်ပါတယ်အခုဆက်ပြီးတော့ဆ iam ဒီလိုနာကျင်ကြိုက်ခဲမှုတွေဖြစ်လာတဲ့အခါမှာရုပ်တရက်သက်သာအောင်ဘလို့အိမ်တွင်းကူထုံးတွေကိုအသုံးပြုလို့ရတယ်လဲဆိုတာကိုဆက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ဒီနည်းလမ်းတွေကတော့ဒီပနောက်တက်ထွက်လို့နာကျင်ကြိုက်ခဲနေတဲ့နေရာကိုရေခဲကပ်ပေးခြင်းဖြစ်ပါတယ်ရေခဲကပ်ခြင်းဆိုတာထက်ရေကိုခဲအောင်လုပ်ထားတဲ့ရေခဲဘူးကိုဖနှောက်အောင်မှာထားပြီးတော့လှိမ့်ပေးခြင်းဖြစ်ပါတယ်ဒီလိုလှိမ့်ပေးခြင်းအပြင်ခြေပနောက်တက်ထွက်ခြင်းကြောင့်ဖြစ်နေတဲ့နာကျင်ကြိုက်ခဲခြင်းကိုသက်သာစေမှာဖြစ်ပါတယ်ဒါကတော့ခြေပနောက်တက်ထွက်ခြင်းဖြစ်တဲ့အခါမှာလက်တလောခံစားနေတဲ့နာကျင်ကြိုက်ခဲခြင်းကိုသက်သာစေနိုင်တဲ့နည်းလမ်းတွေဖြစ်ပါတယ်။နောက်တစ်ပတ်မှာတော့ခြေပနောက်တက်တဲ့ဝေဒနာကိုသက်သာပြောက်ကင်းစေနိုင်တဲ့ဒိုင်းစေးကုထုံတွေကိုဆက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ရှင်။ပြည်သူများအားလုံးပဲကိုယ်စိတ်နှလုံးရှင်ပြုံးကြမှာနိုင်ကြပါစေရှင်။